hello နေ့ကုချင်နေပြန်နေကြိုးလိုက်ပါတယ်မနေ့ကဆိုရင် promo time မနေ့ကစပြီးတော့တုံးလို့ရပြီအဲ့ဒီတော့promo time မနေ့ကိုတုံးမယ် promo time မနေ့ကိုတုံးပြီး SSC event မှာတာနေမယ်ခုတော့လည်း1530မှာကိုလုံးရှိသွားပြီ promo time ဒါပါလို့ပါတယ်နော် special skin ရမယ် skin ရမယ်button skin ရမယ်မေရိုလေးတော့ဗာလေးပေးတာလည်း fighter လေးလည်းလိမ်ပြီးနေကျေးဇူးပါလို့ဒါမှလည်းကြီးရတော့များလို့မရဘူးလေကနကားရဆိုတော့လေကဲဟုတ်ပါပြီအဲ့ဒါဆိုရင်ဟိုမှာ necessary event မှာတားလိမ့်မယ်ပေါ့နော်သူကpromo time 80အပြောင် time 20တုံးရတယ်ပေါ့နော်ဝေးခဏလေးpromo time ကိုပြောက်သွားတာမြင်လိုက်တာဟုတ်ပါတယ်ပထမမှာrecord လုပ်တဲ့နေရာမှာ record ရက်ပြီးတော့ record ပြန်မှတ်ဖို့ပေးသွားတယ်ပေါ့နော်အဲ့တော့တဝက်လောက်ကပျောက်သွားတယ်ပေါ့နော်တဝက်လောက်ကပျောက်သွားတယ်ဒါပေမဲ့အဲ့တော့ရှေ့ရနေရာနေပဲဆက်ပြီးတော့ဘာရတော့လဲဆက်ကြည့်မယ်ပေါ့နော်โอเค50 press ရတယ်နောက်တစ်ခါထပ်လိုက်မယ်ရှိပြီးသားစပင်ဆိုတော့ emote ထက်တော့ကောင်းပါ emote ထက်ကောင်းတယ်ညီမ emote ထက်ကောင်းတယ် emote ပေးခြင်းနဲ့ okay ရသေးတယ်စင်ပြေးသေးတယ် okay 50 press လေးပေးပါ50 press ပေးပါ okay ရတယ်ရှိပြီးသားစပင်ကnormal စပင်ဆိုတော့စင်ကောင်းကြည့်ရအောင်ဒါပေမဲ့ emote ထက်ကောင်းတယ် emote ထက်ကောင်းရတယ် emote ထက်ကောင်းပါလေဆိုကောင်းပါပဲဒီလိုရှိသေးတယ်ထပ်နိုင်တယ်50 press လေးပြတာနည်းနည်းအားကျင်နေတယ်โอเค50 press အဆင်ပြေโอเคနောက်တစ်ခါနည်းနည်းပြပါဒီလားစကင်လေးအများကြီးကျင်နေကြတယ်โอเคအဆင်ပြေသွားပြီအဲ့ဆိုရင်လောလောဆယ်က1000နဲ့မှ95ပြီအဲ့ဆိုရင် face 2မှာတင်တော့ရလောက်တယ်ပြောရအောင်ဒါမှမဟုတ်ဖြစ်ရမှာပေါ့တယ်စဉ်းစားလိုက်မှာဆိုရင်ဂိုးတက်ရမှာဒါမှမဟုတ်ဂိုးတက်မယူဘဲနဲ့စေးဝါတက်ကိုနမနဲတာလေးယူလိုက်ပြီနော်စဉ်းစားခက်တယ်ပေါ့နော်တကယ်စဉ်းစားခက်တယ်ဘာယူရမလဲ comment တွေမှာရေးပေးခဲ့ကြပါတော့နော်ပြီးတော့ဒါတော့ဒီနေ့ဖောက်ခဲ့တဲ့ဟာလေးပေါ့နော်ဖောက်ခဲ့တဲ့ record လေးတွေပါအရှိက73ကျင်းလောက်ကတော့မဖန်ထားတာဆိုတော့ဒါ list ပေါ့နော်သူက crash ကတော့အားလုံးပေါင်း424ခုလောက်မသိရဒီတက်ကလဲရတယ်တော်တော်အဆင်ပြေတယ်ဟုတ်ကဲ့ပါဒီဗီဒီယိုတက်ကတော့ဒီလောက်ပါပဲအားလုံးပဲချမ်းမြေ့တတ်တဲ့ဆိုရင် like subscribe လုပ်ပြီးသားကြလို့တောင်းဆိုပါရစေပေါ့နော်အဲ့တော့နောက်ဗီဒီယိုလေးမှာပြန်တွေ့မယ် bye